kensaleyang. Namo Tassa Bhagavato Arahato Sammasambuddhassa. Namo Tassa Bhagavato Arahato Sammasambuddhassa. Namo Tassa Bhagavato Arahato Sammasambuddhassa. Samyana nasit tong lah law nasit khon no logi sai belo chi no chi se da ba a chan phyan pyan bi phyan mya yin twet chi kama tomana ta se chi ba lobha mu tomana ta le ba ai tomana ta na ba kama sra tomana ta se na ba so do Kamawasara Tomanata Blashidong Sishipa Dipheka Mahekoma Tomanata Sinapa Pongyin Blashidong Oka Sishidika Sinapa Tongsi Erago Loki Tomanata Blashidong Tongsi Erdilotale Erabokong Upeka Jaro Luidwabi Oka Agudo Upeka Chaupa Ahe Upeka Sileba Pong Blashidong Nasi Kamawasara Tomanata Upeka Sinapa Pongyin Tongsene naba mehegoga rupa pien samasan 3 ba ne arupa sai 12 ba dia 15 ba ko wa 32 ba thap paw belaw daw tongsene ne 15 ba belaw daw lesene 9 ba era ko logi ubekha lesa 9 ba no dilo be ajan pien mai ta lai jan ne di be ma naw pwin ma le che do che pya tha ba de ajan pien dilo be mak khe kai di do ja kala ma ကိုကျွန်းနဲ့ငါလာလျှောက်တယ်ချေပု္ပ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 ္
ဥစဉ်အမေရိကထွက်သွားတယ်ဒီဆန်ဖရန်စစ္စကိုနဲ့မိုင်သုံးစီကျော်လောက်ဝေးတယ်အဲလစ်ဆိုဘရန်ဒီမှာအလိုပြည့်ဆရာတို့ကြောင်းရှိတယ်အဲဒီမှာခဏ45ရက်လောက်နေနောက်2000ပြည့်နေတကသွားအမ6လလောက်ကြာအဲဒီတုန်းကအဖြစ်ပြလေးပြောပြမယ်မေခွန်းမမေ့တဲ့မေခွန်းဒီကမေ့လို့ပြဿနာကြုံကြရတာဟုတ်လားသူများတွေကပြေပသာသနာသွားပြုပြင်ဘယ်လိုအောင်မြင်တဲ့ပြေတွင်ရောက်သာသနာပြုဆိုတဲ့ဆိုင်ပုတ်တယ်ဥစဉ်ကမတင်ရေးဘူးဘာစကောခံကြရတာဒါမှမဟုတ်လည်းပြောပြမယ်နော်အဲ့တော့အော်တော့ကတော့ပြန်နေမှုသွားတဲ့ဆရာတော်ဥတီလာနန္ဒနိုင်ကရှုပ်ဆရာတော်ပေါ့ထေရဝါဒဆရာတော်ကြီးကအဲဥသူစိတ်ဓာရောက်တော့ရောက်ခိုင်းဒီမှာဘယ်လိုဆုံးဖြတ်တာလဲတဲ့ဘာမှပြပြန်ဖို့အစီအစဉ်ရှိလားရှိတယ်ဖျားလို့ဘာလို့ဆိုဟိုမှာဓမ္မစရိယတက်ကတို့ကတိဆောက်နေတော့မစောင်းရင်မလေးတပြေတော့နှိပ်ပေါင်း20ကျော်စာရှာပြီးပြီးတိုက်တိုက်မှာအခုရန်ကုန်ဓမ္မစရိယသင်္ဍာဒုတိယကျင်းတော့ဖွင့်ပြီးပြီဟိုမှာဓမ္မစရိယတက်ကတို့လေးတဲ့ဆောက်ပြီးပြီဒီကပြန်ပြီးရင်ဟိုမှာတက်ရိုက်ဆက်လို့ရမှာအဲ့လိုဆိုရင်အကြာကြီးမနေမြေအတူတူဒီမှာနေတဲ့အခိုက်တန်းမှာစနေနေ့တိုင်းကိုဓမ္မသဘင်လေးလုပ်ပေးပါဆိုတော့အဲ့ဒီစနေနေ့တိုင်းတရားပွဲလုပ်လို့လေပြိတ္တာအများကြီးမထင်နဲ့ခုနှစ်ယောက်နဲ့စားတယ်နောက်ပိုင်းမှာတော့စနေနေ့တိုင်းအယောက်20အစိုက်လောက်ဒီလိုတော့ဖြစ်လာတယ်ပြန်ခါနီးတပိုးတွေလာပြင်းနေထမနေပွဲလုပ်တယ်ဆရာတို့ကြောက်မှာပြိတ္တာ1000ကျော်လောက်ဈေးပွဲတော့ပါတော့ရောက်လာဒါပေမဲ့အခုလိုဓမ္မသမင်ခံမှာလူ200ကျော်ပဲတက်တယ်တထောင်ကျော်တိမှာကျန်တဲ့ဟာတို့ဈေးပိုးထင်မှာပေါ့အဲ့ဒီထဲမှာတဘောတွေလာပြင်းနေဆိုတဘောတွေလာပြင်းနေအခမ်းအနားကိုဥစဉ်ကတရားဟောတာခါတိုင်းကစနေနေ့တိုင်းမေးခွန်းလုပ်ရင်ပထမမိနစ်30ကိုတရားထိုင်ခိုင်းတယ်ဒုတိယမိနစ်30ဥစဉ်ကတရားဟောတယ်တတိယမိနစ်30ကိုအမေးအဖြေအဲ့လိုလုပ်တဲ့အနေထားရှိတယ်အဲ့ဒီနေ့ကတော့တရှင်ကျေးမှာဆိုတော့ဘေးရှင်ကိုတရားထိုင်ဘေးရှင်ဆိုမရှိတော့ဘူးအခါတော်နေ့လည်းဖြစ်နေတယ်တဘောတွေလာပြင်းထမနေပွဲအခါတော်နေ့ဆိုပြီးတော့လောက်တဲ့အခါတော့မေခွန်းမေဖို့အရှင်ကသတ်မှတ်ထားတာမရှိဘူးတရားဟောတော့ဟောလိုက်တာပဲဟောတော့တပိုးတွေလာပြင်းနေသည်မြန်မာယဉ်ကျေးမှုရဒါထမနေပွဲပါပဲအခါတော်နေ့တခုဗုဒ္ဓယဉ်ကျေးမှုရအမိတရားလို့ရှိရင်ကဲကံပါလူသေစုမကပွင့်တော်မူကြကုန်ပါဖျားရှင်တိုင်းဖျားရှင်တိုင်းဟာဒီတိုးတွေလာပြင်းနေမှာဩဝါဒပါတိမှာပြကြတယ်သက်တမ်းတိုးတဲ့ဂေါတမဖျားရှင်တို့ကိသောသောပုဂ္ဂိုလ်တွေကတလမှာလာခွေဥပ္ပောလာပြေဥပ္ပော
ubo ni rema pari ma pia jare te tan shi de pia shi ta tana ma eri lo ubo ma piu bu di tebo re la bi ni yau ma ta le pa na ubo piu de sune eri rema le pari ma oche ma bu o ara pari ma go pia de ta jau ta tana ro pe ga tebo re la bi ni go a karo ni ni ne ta ma ya lo shi he o ara pari ma karo ni o ara pari ma sta ti cha piu ra ma bu shi de gon toa pu de o ara pari ma tong go tue ba bi ma no eri rema o ara pari ma tong ga ta te ma Amiya tini raga taba baba na agrana kudala na uba namna tasida priyoda bana ina bauda rada na di oara tungkuti kenga walu tesuma pwene wujang na peya susuruye oara bari ma tungga rati ma dagara bagun shide achen shawin yaro agudo ma dimiya malung ne kudo ma dimiya chosa lau mimi sego fusang ta adago badaga wotu di ne taude kama uzanga enguli ma la wotu kotoa taumi ne no taumi do piata na teke bang piyoda มาเมษันเนี่ยเมฆวันปาลาโลเตย่าก็อสงตันไม่อยากผิดตัวดาเนาะอศีตาสีตัวเตย่าก็รู้ยังไม่อยากผิดกี่ดาอะกูดิอคันน่ะมาไอ้ปုံซันမျိုးผิดมาซุโลเนเนหลอเปียวเปียเอาเมเออแล้วคาไรโลเมฆวันเมฆวันอศีตีตันมาเปบกูอ่ะก็ขอตัวรอปริตัยนี่ก็อุเซนขอตัวเตย่าโลทีก็เมษินเนี่ยปริตัยตุก็ถ่าเมเตตุอ่ะอุเซนก็เลยบ่ฮ้อไล่เลยซุโลเอ็งกูนี่มาละโซเรดิปกโกยเตี่ยวอะไตบัว ตันตารากตุมาอกุโตกันโซเรกะเลปาเลยนะซ้องบัวที่พญาตานานะเนี่ยတွေ့တဲ့အခါမှာလဲသူ့ကိုပါလဲဟင်တကသူမြတ်ကိုညှင်းစိတ်တတ်တည်တော့ညာသူ့ကိုပါလဲဟင်တကလို့ဒီရန်ခေါ်တာအဲ့ဒီအင်္ဂုလိမာလာဆိုကြီးကိုဆရာဖြစ်တဲ့ပုဂ္ဂိုလ်ကသေစေရှင်တို့မဲလူပေါင်း 1000ပြည့်ခါနေဘုသူကပဲတတ်ရတတ်ရဆိုပြီးနောက်ဆုံးလုပ်တဲ့ခါဘုသူနဲ့တွေ့တော့မိခင်နဲ့တွေ့တယ်ဟောဖယားရှင်ကကြည့်လိုက်တယ်ကဘာတသိန်းပါရမီရင့်ကျက်လာတဲ့ပုဂ္ဂိုလ်ကြီးနောက်ဆုံးရှင်ခါကာလမှာလက်ညှိုးတထောင်ပြည့်ဖို့အတွက်မိခင်ကြီးကိုသူတိုက်တော့မယ်ဒီမတုဂါရကကံတာသင့်ပြီးဟဲ့ဆိုရင်ကဘာတသိန်းပါရမီဖြစ်လို့ဒီဘဝမှာသစ္စာလေးပါးထိုးထွင်းသိမြင်အရိုက်တဘောရနိုင်တဲ
มัดได้ยาได้ชินจามะเมโกตัดเมตุตุพะยากะไปตัดเมซะบิเดอะมะหลานเวนะไล่เดอังกุลีมาลาปีพะยากะชีกะดีไดเมมีล่ะมะมีวูมะมีโดแฮ่กอระมะมะปีเนี่ยยัดบาเดดีไดเปียวไล่ดามะปีเนี่ยยัดบาซอรอพะยากะบาเปียวรอแฮ่อังกุลีมาลางาพะยากะมะปีวูแม้ไม่ปีนี่ล่ะดีไดเปียวดา ดาใบแม้โหบกะกบาตะติปามีผิดดาคะอะคูละธรรมะไม่สิปริตัยดิโลตุมาบาผิดนี่ดออภิธรรมพะยะอสุสุเยตาธนาเทมะตุเล็จเจนเคเดปริยัติโพธุดาปาละเดพะยะเปาะดากะยุยเชกะตุนาเลเดแฮ่อังโกลีมาลางากะมะเปียวปี้เนดากะแม้ตะเปาะสอละดากะยัสวาพะยะกะอวิสสะตะนาโหวะอุกองนะปะโกตะคาเดเนเปตะปิผิดดิจอนอกถะบวะตันตระมะชิเดบุตุมาเปี้ยเสียตันตระมะชิเดโห တကယ်တန်တရာထင်းမှာနောက်ထပ်ပြည့်ရမည်နေတဲ့ပုဂ္ဂိုလ်ကသူဖြစ်နေတယ်အဲအခုလိမလာဖြစ်အော်ဒီတရားကိုသူအာယုံထင်းမှာအာယုံပြုတ်လာတာဒါပေမဲ့အသေးစိတ်သဘောပေါက်လာဆိုတော့သဘောမပေါက်ဘူးမပေါက်သည်အတွက်ကြောင့်ဟာဒီတရားတည်းမနာသူအဲ့ဒီမှာသူလက်ရှာပြီးပြည့်နေပြည့်ပါလေပါရှင်တို့မပြည့်ဘူးလို့ပြောရတာလဲဆိုတဲ့အကြံမှာအဲ့ဒီမှာဘုရားကတရားဟောတော့အဲ့ဒီနေရာမှာပဲပါလဲအခုဒီမှာကြွတော်
ลูกเตียงมาละเลญุอช่องตะทองยาผู้เดลูบ้องตะทองตัดเดลูพ่อมุนเตียขอตัวเดลูเตียมาเลญุอช่องบาบาเดเนี่ยเหรองาอย่าตายเลญุอช่องตะทองยาบีบาละโกตะทองตัดตายมาเลยเดอ้อเมขวัญท้าวบีปยาตนาเตเนี่ยเออนอกจากตะคาตุอ่ะเสร็จมีเดถ้าบาโดเดเออตะเกยล้วยตาเลญุ เยลูเตียมาได้เลสิช่องชีเตเนี่ยมาญาเพ่แลมาอเลกะต้องช่องเปเพ่แลมาอเลกะต้องช่องดีใต้จี้เนี่ยดาหาเลญุบดาหาเลกะเลบาดาหาเลตะจวยบาโลคุยชะโลยาดาเผ็ดปี้ทาเลยมั้ยซะเบยหาเลญุโลคุยโลไม่ยาดอูเดลูเตียวป่ายช่องๆยาเดเดลูอะอย่างเนี่ยไม่ตัดยาบาอูตะทองเปียตั้วบาบีเดลောက်โลยาเดเอออะกุนี่มาด้วยคองเดอะดาบ้าจองเลยดาเมควันทุฏฐากะอุซันโฮชินเนี่ยเตียนเนี่ยบ้าสั่นอู อะไรอุตส่าห์ก็เลยเปลี่ยนไปแล้วไม่ใช่เดี๋ยวผีชื่อยาดาบ่สาแท้มาแล้วไม่ป่าวไม่ป่าเป็นแม้ยุติชื่อๆเนี่ยผีอ่ะ
Angguli mala so da pogo go ngro thagara thi ma phwin da pisin ma bowi ga asait lo kho da yamai go tae phu da pogo yamai bi da ma tae phu da pogo de pisin ma bowi ga asait pogo de ga naw som bwa ma di tacha aku do kan go da chu lwan ya chu lwan ma mouta wara kan ni go do tai ma chu lwan ja tu lo ga shong chen ja de aku le tu ga le yahanna pogo so do saya ga lo shin da ga lu ayaw ta thong tae bi le le nyu shong ta thong sat ta ma so do o ga lo shin da ga le nya phe le nyu go lo shin ne kwa အဲ့ဒါညာသူကမင်းတို့လိုညာညာရှင်နဲ့စိုက်တမ်းရှိဘူးဟိုကယဟန္တာအလောင်းလို့ဟဲ့အဲ့တော့ပြောโอเคတဲ့တိုင်းပါတန်းအဲ့လိုဖြေရတာနော်ညောအဲ့လိုဖြေတော့နောက်တယောက်ကထားတယ်သူမေးရှင်သေးတယ်တဲ့ကဲသူမေးတဲ့ပုံစံလေးကိုထပ်ပြီးဆက်ဆိုင်စားရသူကဘာမေးလဲဆိုရင်အဲ့ဒီအန်ဂိုလီမာလာလူပေါင်းတထောင်လိုက်တဲ့အထင်မှာ969ယောက်တိုက်ခဲ့တယ်ဆိုတော့အဲ့ဒီ969ယောက်တော့ပြိတ္တထဲမှာအန်ဂုလိမာလာတဲ့ခွန်ဘလာကြီးမှပြီသူ့ကိုပြန်ထိုးကြိုက်နေတာတယောက်မှမပါဘူးလားတဲ့မဲခွန်ထောက်ပါတယ်ပြန်နောက်တခါအဲ့ဒီ969ယောက်လုံးတွေမှာသူ့ထက်အပြည့်တန်ပြီးတော့လွတ်သွားတဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးလားတဲ့မဲပြန်ရအောင်ဥစဉ်ဟောချင်တဲ့တရားနဲ့ဘာမှဆိုင်ဘူးသူတို့မဲခွန်တွေကအဲ့တော့ပြန်ပြီးတော့ပြောရတယ်အန်ဂုလိမာလာနဲ့ပတ်သက်ပြီးတော့ဒီအတ္တရိတအလှူဒါနပေးတဲ့အခါမှာအလှူကြီးပေးတဲ့အခါမှာဒီအမတန်ကြမ်းတမ်းပါတယ်ဆိုတဲ့ဆံယံကြီးတကောင်ကအင်္ဂုလိမာလာယဟန္တာကြီးအနာရောက်နေလို့ဆံယံကြီးတောင်မှမလှုပ်ရဘူးလို့။ဘာလို့ဆိုအင်္ဂုလိမာလာခွန်အဘလာဟာဒီဆံပြောင်လေးကိုတောင်မှသူကင်ပြီးတော့နိုင်လောက်အောင်ခွန်အဘလာရှိတယ်လို့ဒီဝတ္ထုတွေမှာပါမတော့ဟာတာမန်လူသားတွေရတယ်အင်္ဂုလိမာလာနဲ့တွေ့ဆံပြိုင်လို့မရပါဘူးရှုံးပါပဲလို့။အဲ့ဒါဆိုပြေလို့တော့သားတဲ့ပုဂ္ဂိုလ်မရှိဘူးလားတဲ့လာပြီးမေးတယ်။မေးရတော့ဥစဉ်ကဒါတော့ကိုဟာစာထဲမှာတော့မပါဘူးမပါပဲမပြောလိုက်တာပေါ့တာမန်လူသားတယောက်တဏှာကြီးတယူဇနာပြည့်နိုင်လို့ရှိရင်အန်ဂိုလိမာလာတဏှာကြီးကိုနှစ်ယူဇနာပြည့်နိုင်တယ်ဆိုတော့သူနဲ့တွေ့ပြည့်လို့လည်းမလွယ်ဘူးကွာအလွယ်တကူဖြေလိုက်တာအဲ့ဒါယူဇနာနဲ့မပြောပါနဲ့မိုင်းနဲ့ပြောပါတယ်ဟာတေရောပြဿနာတဲ့အဲဘယ်လိုလောက်ကြတော့မှာတော့တရားကအလုံးလေသွားပြီအဲ့ဒီပုံစံမျိုးဖြစ်မှာစိုးလို့ဦးစင်ကနော်အဲ့တော့တဏ္ဍယူဇနာနဲ့မပြောပါနဲ့မိုင်းနဲ့ပြောပါဆိုတော့အဲ့မိုင်းမှာပြဿနာတက်နေပြန်ရောနော်မင်းကွမ်းတိပိကဆရာတော်ကြီးဆိုတာဦးဇန်တို့20ရာစုခိုင်မာတာဖရာတစုပဲနော်ဆရာတော်ကြီးကရေးထားခဲ့တဲ့ဒီဟောဆိုင်တရားတော်ထဲမှာကြည့်လိုက်တယူဇနာကိုအကောင်စစ်နှစ်မိုင်းနဲ့ပဲဆရာတော်ကြီးတွက်ပြီးတော့ဟောသွားတယ်ဒါပေမဲ့အိန္ဒိယကိုတကယ်သွားပြီးတော့လေ့လာကြည့်ကြဗုဒ္ဓဂယာကနေပြီးတော့မင်္ဂရာအောင်ပါရဏသီယထာစီဘုတဲ့ပုဂ္ဂိုလ်ရှင်ယထာမိုင်းက136မိုင်း9မိုင်းဒီလောက်ပဲရှိတယ်စီတော့စာထဲမှာပါတာကဂညာကနေပြီးတော့ဗာရာဏသီတိုင်အောင်အထာရတယောစနိကောဒူရောအထာရတစတာပါတယ်ဆေရှေယူစနာဆေရှေယူစနာဝေးကွာလို့ပါတယ်ဒီကနေ့မိုင်းတိုင်းနဲ့တွက်မယ်ဆိုလို့ရှိရင်136 139လောက်ပဲရှိတယ်136 139ကိုဆေရှေနဲ့စလိုက်လို့ရှိရင်တယူစနာမှာဘယ်နှမိုင်ဆိုရင်ဒါအဖြေထွက်တယ်ဒါပေမဲ့မင်းကွန်ဆရာကြီးဟောထားတဲ့စာကဘုံတွင်ထင်ပါလေဘယ်တော့ပြထားလို့ဆင့်နှမိုင်ဟောမှာက136 139ကိုအဲ့ဒီဆက်ချက်မယ်နဲ့စားလိုက်လို့ရှိရင်ခုနှစ်မိုင်ခန့်လောက်ပဲသွားကြတယ်ခုနှစ်မိုင်ခုနှစ်မိုင်သာသာလောက်ပဲရှိတယ်နော်တယူဇနာကိုဆိုဥစဉ်ဖြေရတာခက်နေဒုက္ခပဲငါဘာနဲ့ဖြေရကောင်းမှမသိဘူးအမင်းကဆရာတို့သွားဖြေရင်အိန္ဒိယရောက်ခဲ့တဲ့ပုဂ္ဂိုလ်ဆောရကတဲအောင်မှာအဲ့ဒါခက်တီတွေနဲ့ဖြေရတယ်ဒီပြိဿတ်ထဲမှာပြိဿတ်200ခန့်ရှိတဲ့ထဲမှာအိန္ဒိယရောက်ခဲ့တဲ့ပုဂ္ဂိုလ်မရှိဘူးလားငါရှိတယ်တဲ့အကန်ရှိရင်မေးရတော့မယ်အမတ်တမေရောက်ခဲ့တာလားတကယ်အသေးစိတ်လေ့လာပြီးမှရောက်ခဲ့တာလားဆိုတော့မင်းတို့ဖြေထုတ်ကြခင်ဗျာတော့ကညာကနေပြီးတော့ဗာရာဏသီကိုမြတ်စွာဘုရားကြွတဲ့အခါမှာတရားဟောဖို့ဣဇဝိငောက်တရားဟောကဆိတ်ရှိယူဇနာခိကိုရှင်းရှင်းကြွတယ်လို့ဒီတိုင်းဘုဒ္ဓဝင်သာပါဠိလိုထင်မှာဒီတိုင်းပါတယ်ဒီကနေ့ယထာမိုင်အားဖြင့်ဘယ်လောက်ရှိလဲဆိုတာကိုသိလာသူတို့မဖြေကြပါဘူးဒါပေမဲ့ဥစဉ်လေ့လာထားတယ်အဲ့ဒါပြောပြအဲ136 130ခွန်လောက်ပဲရှိတယ်အဲ့ဒါကိုယူဇနာနဲ့စားလိုက်လို့ရှင်ဒါအဖြေထွက်ပြီးတော့အခါတခုဘာလို့မေးခွန်းထုတ်နေရတာလဲခက်တီတွေနဲ့ပို့အဲအဲ့ဒါဒါဥစဉ်ဟောရှင်နဲ့ဟောမယ်ဆိုပြီးတော့ဆက်ပြီးဟောတယ်ဆိုတော့ဒါကတရားတရားမေးခွန်းကဖောက်ပြီးတော့မေးလိုက်တော့ကိုလိုရှင်နဲ့ပြစ်မှတ်မရောက်ဝင်တဲ့ဒီနားမှာပဲသွေးထိုးပြီးလည်းလေနေတာတဲ့အခုပြိဿတွေဥစဉ်မေးခွန်းမေးချင်တယ်တဲ့အဲ့ဒီလိုမေးခွန်းမျိုးပါမှာတော့ကြောက်တယ်နော်ခရီးမတင်ပါစောလို့ကြိုတန်သတိပေးထားတာကန့်ရှည်သွားရအောင်ပဲရောက်သွားတာလောကရာဆိုင်ရောက်ပြီလားကဲလောကရာဆိုင်အကျင့်ရှိပါတဲ့မက်ဆေ့၄ပါပေါ်ဆေ့၄ပါနောက်ကလက်သေးခွင်းနဲ့ပြထားတဲ့ပါဠိအထာရတိကကြည့်လိုက်မေဂစိတ်တံလို့ဆိုတာနဲ့လောကုတ္တရာကုသလစိတ်တံအတိတ်ပြအတူတူပဲနော်လောကုတ္တရာကုသလို့ဆိုတာနဲ့မေစိတ်ဆိုတာအတူတူပဲဖောစိတ်ဆိုတာနဲ့လောကုတ္တရာဝိပဿစိတ်ဆိုတာအတူတူပဲအဲ့ဒါလေးကိုသိစေချင်တော့နောက်ကလက်သေးခွင်းနဲ့အရင်ထည့်လိုက်ပါမေစိတ်၄ပါးလည်းပဲဆိုဆို
lawara kuso sai 4 ba lo so po sai no ba so so lawara wibha sai lo ba so so atu tu be kai a long so yo so je ba lawara sai ajan 10 ba hu thi เออละเตกวนละเตกวนโจไลโยโยหลอกไปซอไลลอกอราใส่อัจฉิ10บาหูติลอกอราใส่อัจฉิ10บาหูติละเสยเทวาโพเสยเทวาอองชิบาเอ้ยเจมามาดาแม่ใส่4บาหูติละเสยเทวาหูติโตราตะติแม่ใส่ตะราตะติแม่ใส่นาคามีแม่ใส่ตะราตะติแม่ใส่บอง အဲ့ဒီမှာမက်ဆေ့လေးပါးဟာပုဂ္ဂိုလ်တူတူတယောက်ရဲ့မှန်တမ်းမှာအကြာကြီးဖြစ်တာမဟုတ်ဘူး။တန်ကျင်မှာမက်ကဘညာတကိမတာမက်ဆိုဒီပဲစင်လာဆိုတော့တကျင်ပဲဆိုတဲ့ဟုတ်လား။တကျင်ပဲဆိုတဲ့ဆိုတော့တရားဘဝနာလုံးကျင့်သုံးဘဝမြတ်အားထုတ်လို့တကယ်သောတာပန်ဖြစ်တော်မဲ့ပုဂ္ဂိုလ်သန္တာမှာပထမရှိဥစွာဝိကြီးနဲ့ဆင်းစားချက်ဝင်ငါဇလနာဘဝလူဟောင်းတွေပဲသိမြင်နော်အသိတွေမသိနိုင
ra ma ku tu nyana tan pyo we ti yo kaw lo chi a di kwe ru nya phit pi tin na de bian ne me so ha ta chain be a la le chao lo ta che ti lai a di shin kala be me so ta chain be phit de a di phit pi de naw ma ba la no poda pa di pho so de la de da jaung pauk tu ti ya ya tan na ma me sai phit de shin ga le nyu tho pya sia do ma shi bu khana ka le be no me kana pauk a ni ne parai ni ma san twa de pauk sa ma shi bu phala tan pauk a ni ne da parai ni ma san de pauk shi de da ba me Edi mesai kele lep chok te chelok ti lek te kana kada kele tuen ma ta le ba le mesai chite edi toda ba di mesai